คุณเอาของดูไปสิเอาก็เลยพี่มาว่าพี่มาว่าเบราเรเนโกเบลวารุนเรยสุรากาโอนะบิสิเบราอิมาโบบิสิโอโดดิสิปิสยัตถาอัตติยะนะอัตติเนเอาก็เลยเลยเนตะโกเลยเนตะโกอะนะโสမဝါဘဘတော့ကောင်းလို့ပုံလေးလို့ထတာနော်မှန်ပါဘာဝါဘာလို့ဘဘတော့ဘဘတော့တောင်းဘဘတာပုံလေးဟုတ်လားဒီဒါကြောင့်သူကဒါရရဟိုအဘိဓိယာနေလိုက်ရမှာနော်မှန်ပါဗျာအဘိဓိယာဒါကြောင့်ကြည့်ပါလားခုနကဝန်ပုံလေးမရှိဘူးလားကဲရှိပါတယ်ဗျာဒီဂုံရှိတော့ခုနကဝါဂုံရှိတော့ပုရိသောယောက်ျားဘောဟုတ်လားမှန်ပါခုနကဝါဒီဘာကောက်တာတော့ဗျာဘုနဝါပုရိသောဘေကုဇတိပေါ့နော်ဘုနဝံဂုံရှိသောစိတ်တန်တို့ကုလံမျိုးကောက်မှာပေါ့နော်အဲ့ဒီလင်ကြတော့ဘာကန်းဖြစ်သွားတာတို့ဤသက်ရတော့မှာဤသက်တော့ဘာကန်းဖြစ်သွားတို့ဒါကြောင့်ဒီနာမဆိုင်လို့အကြလာရေဘုနဝတီလို့ဖြစ်မသွားလာရေဘုနဝတီလို့ဘုနဝန်တီလို့ဖြစ်မသွားလာရေဒါကြောင့်ဒါတွေကနော်ဗီဒီယာလေးလိုက်တယ်ပြောတာညလာရေမှန်ပါဗျာဂုံရှိတော့အမျိုးတော့လာရေမှန်ပါအဲ့ဒါလိုလိန်အားလေအောင်နဲ့အနက်ကိုပြောင်းလွဲဆိုရမည်တဲ့ရှင်းမလားဟေ့မှန်ပါဗျာညကဲဟိမဝါနော်ဟိမွန်တာတောင်စီးနေရှိတဲ့တောင်ပါပဲညလာရေမှန်ပါဗျာကဲလုံးအဲ့ဒါတော့လုံးတတ်ရမယ်ဟိမဘဝန္တုပစီဒါလိမ့်တိမာရတာကြာလိုက်ပါမှန်ပါလိမ့်မတိလည်းမရဘူးအဲကြောင့်အန္တပုလေနဘုံလေဒီအန္တဖြစ်တဲ့ဟိမတိဗာလိန်တို့နဘုံလေဒီဂိုင်းစိတ်တော်ရေးဂိုင်းကာရံအကာရံအကာရံဘောကြာလိုက်ပါမှန်ပါမွန်တာတောင်းကဲဆိုလိုက်အိမန်အတာဒီဒီမဝံမဝံတော့အိမဝံတော့ဟိမန်ဒုဟိနမုတ်တာဟောလို့ရှိတယ်ပြည်တာမှာနော်ဟိမန်လို့ဟောတာဒုဟိနံဒါဘာလဲအဲဘာဘာဟောတယ်လို့စီနင်းဟောတာဟုတ်ကလားဟိဟိမန်ဆိုနှပုံးလည်းရှိကြောင်ဟိမောဆိုရင်ဟောလေမာတယ်လားမနမေနှပုံးလည်းကြီးတယ်အဲ့ဒါပြည်တာကဘာလဲနော်ဟိနှပုံးလည်းကြောင်ဟိမန်လို့ဆိုရတယ်ကြားလားဟိရှင်းမလားဟိရဲ့လို့မှာဒါပေမဲ့ဥနာမှာဟိမောလို့တွေ့တယ်ထင်တယ်နော်ဥနာမှာလေဥနာမှာဘာလို့တခုလို့ဥနာတိမာလေဟိမပုဂ္ဂိုလ်လေဦးဇင်းတို့ဘာတွေ့ရောမေကြီးရဲ့ဟိမာလေဇာတိမာမာသတော်ပါမလားရေအဲ့ဒီမဲ့တိထဘာဝေနဒါလားဟေမောနော်ဟေမောနော်ဟေမောโอเคหมอเนาะพี่มาอืมปุยะละวาหมอดูหมอเฮหมอมันบ่าวเนาะเอ๊ะบ่าวบ่าวมันบ่าวนี่บ่าวบ่าวเนาะไอ้บาเดมัดเนาะบ่าวเฮหมอเว้ยบาเดพี่มาบ่าวเอ๊ะถ้าတော့ดูก่อนบาเดมัดเนาะเอ๊ะถ้าတော့ไอ้ตัวอันตะพวกอ่ะณบ้งเลยเนาะเอ๊ะอาจารย์เนาะหิมาလို့ဆိုပါတယ်နော်ဟိမောလို့ဆိုရင်မှားတယ်နော်ဟိမာလို့မဆိုပါဘူးဒါကြောင့်ဝါကြတဲ့မှာသူ့လိန်တိုင်းထားတယ်တဲ့နော်ပါပါဗျာဆိုလိုက်အေမန်သာတိတိဟိမောဝါဟိမောဝန္တော်ဒီတပ်တော့ကောင်းတာပေါ့နော်ပါပါဒီစီးနေရှိတဲ့တောင်ပေါ့ဗျာညလိုက်ပါပါဗျာဒီတောင်ကြီးကိုစီးနေရှိလို့ဟိမွန်တာတောင်လို့ခေါ်တာပေါ့နော်ပါပါဒီကိတာကဲနောက်တတိမာနော်တတိမာတတိရှိသူတတိရှိတဲ့ယောက်ျားပေါ့ဗျာကြားလားဟေ့မှန်ပါတတိမာပုရိသောပေါ့နော်မှန်ပါဟုတ်ကဲ့လားဟေ့မှန်ပါဗျာအဲတတိရှိတဲ့အမျိုးဆိုရင်သဘောနေတတိမာစိတ်တံတတိမာဒီတဲ့ဘာတော်ဟေ့တတိမာစိတ်တံကုလံဟုတ်လားဟေ့မှန်ပါဗျာဘယ်လိုသွားမှာနော်မှန်ပါကဲကဲတတိမာကဲဗရာရေဉံဘောကွယ်တတိဘောပစ္စယထာအတ္တရေနပစ္စယဝိရိတောပစ္စယ
တတိယာတိမန္တုမွေစောမွေကြီးနဲ့ဘာမှစောတော့မကြဟုတ်လားမှန်ပါဘယ်တော့တော့ဟာတတိယာတိမန္တုလိန်နေတာကိုလိန်နေတာကိုဟာနောစောနာဒောအနန္တာပစ္စည်းဝိဘာကိုဘာယစောနာဒောဘာယနာအန္တပုတ်လေအဒိနေဂိုင်းကတရေဂိုင်းကာရံသောတတိယအတ္တရီတတိမာတတိမန္တောဟောသူခိုင်းနိုင်မချဘူးလားဟေ့အေးသူခိုင်းနိုင်ပြန်ချရတယ်နောမတ္တာဒီပိဒီဝန္တုမန္တုဟောလာဒီပတိဆုံးတဲ့ပုဒ်ရဘုနဝါဒီခိုင်းလေဘာခိုင်းနေတော့ဘုနဝါဒီကအေးဘုနဝါဒီခိုင်းဆိုတော့သူခိုင်းတိုင်ပြန်ပြီးတော့ပထမနဲ့မြန်မြန်မချရဘူးလားဟေ့ပါပါဗျာဝဲကြတော့ကတော့သူပုတ်လိန်တိုင်းသွားမှာလေနိဗ္ဗာန်နာပြီးတော့သူခိုင်းကြည့်ရမှာနော်ဒီဘုဟာဘာကိုင်းလို့ပြိတာဒီကိုင်းလားမစိတ်ဓာဒီကိုင်းလားပညာဒီကိုင်းလားစသည်ပေါ့နော်ဒီသူကိုင်းကြည့်ပြီးတော့ချရတယ်ဒါကြောင့်ဟိမဝောတတိမောလို့မချရဘူးကြားလားဟိဒီအဲကြောင့်အဲနံငဲ့ပြီးတော့တိတက်ပြီးတော့ခုနဘာတို့တို့အာဒိမိတို့နဲ့လောက်တာမို့လားဟိဒီလောက်လိုက်တော့ကဲခုနဝါတို့ဟိမဝါတတိမာတွေဖြစ်မသွားဘူးလားဟိဒီအဲ့လိုပြောတာနော်ဒါကြောင့်ဟိမဝောလို့တတိမောလို့မချရဘူးဘန္ဓုမောလို့မချရဘူးရှင်းမလားဟေ့မှန်ပါဒီတော့နော်ဝတ်ကြတဲ့မှာသူ့လိန်တိုင်းဒါဟိမဘဝန္တုပိစီတဲ့မဆိုအောင်ဟုတ်လားဟိမပဲဆိုအောင်ပါဟုတ်လားဟိမအတ္တအတ္တိတိဟောနော်ဟိမဝါဟိုသူ့တိုင်းကြားရတယ်ဘယ်တော့ပြင်းနေအာသမိတို့ပြင်းမြန်မှာပေါ့နော်မှန်ပါဗျာဘယ်လိုပြောပြေဆိုပြီလားတတိမာမှန်ပါဗျာတဲ့လို့ဘယ်ဆိုပြီလားအကိုင်းကိုင်းဆိုပုံလိန်ဥကာရန္တတတိမာဥဒရာယုဇယံကပုံလိန်ဥကာရန္တဘန္ဓုမှာမိတ်ဆွေကောင်ရှိသူကဲ့ဗဒာရိဏံဘောရိဏံဘောကဲ့ဗဒာဘန္ဓုဘောပစ္စည်းဘန္ဓုပစ္စည်းမန္ဓုပစ္စည်းဘန္ဓုမန္ဓုဖြစ်မသွားလားဟေ့မှန်ပါအဲကြတော့မှာအာသိမိတုံနေဟုတ်လားဟေ့အေးလို့လိုက်တော့ဘန္ဓုမာလို့ပြီးမသွားလားဟေ့ပြီးသွားပါရဲ့ဒါပါပဲကဲ့အန္တပုတ်လိန်ကြီးဘောလိန်ဘန္ဓောဘန္ဓုတာဇနောလို့ပြုလိုက်ဟဲ့။ဒါပုံလိမ်ပါ။ဟုတ်လားဟဲ့။အန္တဖြစ်တဲ့ဘန္ဓုဘာလိန်လို့ဟဲ့။ဟုတ်လေ။ဒါကဆွေမျိုးမိကောင်းရှိတဲ့ပုဂ္ဂိုလ်ကောက်လို့နော်။အဲဘန္ဓုမှာပုရိသောဘောလားဟဲ့။ဇာတိပေါ့။ဆွေမိကောင်းဆွေကောင်းရှိတဲ့နော်အမျိုးဆိုရင်နော်ဘန္ဓုမန်ကုလာရှိမှာပေါ့နော်။ဟုတ်ပါဗျာ။ဒါရပြီ။ဆိုလိုက်ဘန္ဓုအတ္တအတ္တိ။ဘန္ဓုအတ္တအတ္တိကဲဘုဒ္ဓဘာသာလာအောင်ကွာနှစ်ပုံးလင်းသွားလာအောင်မကြလိုက်မှန်ပါဗျာဆိုရဆိုရဒီတော့ကံဒီတော့ရကဘုရားဘုဒ္ဓဘုဂရဏမြေဒီပြိလိုင်ခန္ဓာဘောတကေသောမြေဒီဝိဝနိနာကနရုပိသိကောအံပြုရဒီတော့ရကဘုနာဘောမြေကြီးလာရဲ့အဲ့ဒါမှဒါရခုနတိသာတော့ခုနဝန်တုပဲလေးကြလာရဲ့နော်အာနှပုံတကေတော့ဖြင့်တဲ့တိပိုင်းတော့ကနရုပစ္စည်းကိုအာမြူ၍ပြီးတော့ကခုနဝန်လို့နေကိတန္တာပြရမှာတဲ့ကြလာရဲ့မှန်ပါဗျာ
เออไอ้หลุดพี่ก็เนี่ยปุ๊ดดิโหนปุ๊ดนี่คุณหวาดิกาแกรู้เปล่าโดเฮ64มวยจีเรมามาละ64รู้64โดมามะเนาะน้อไม่ไม่ดีไปเนี่ยกูอ่ะธรรมบ้าบ่าวกูอ่ะติญาอ่ะดําล่ะดิแม่กูอ่ะติดากูตาวะเคยสิมาละกูอ่ะติดาอือฮะโอนาโอนาโอรุติตาวิวะเนนะนะโนมาเปนทีปิสะโอนะเนเอคุณองค์ดูดิติบัตะပြောတာจ้ะล่ะตาวิบัตไตตะไลนะโตตะไลเตมิไลเบนะโบไลโตโตโมอันนะบงตะเกบาโตเวติโนบาวิติอาริยะวิริโสบาปุอันตุตุโกโรဘာနောင်သေဝိလနာသူကြီးလားဝိပါဒေနာဘောဘယ်နေမှာတို့ဘောနိုင်ရှင်းမလားဟေ့ပါပါပဲနော်ဝါပါလားဟေ့ပါပါဘာဒါကုနွန်အဲ့ဒါနော်နေဇာဝုဒိညာနော်ကုနွန်စိတ်တာတပုံသားနဲ့ပြတာတွေ့တယ်မလားဟေ့ကုနဝွန်ကုနဝွန်တန်လို့ပြတယ်လားဗျာမပြပါဘူးမပြဘူးဒါကြောင့်ဒီအဲ့တော့ကုနဝွန်တုသိတို့ပြင်မသောလားဟေ့ပါပါဗျာဘောပေါလိုက်မှန်ပါဟိုဒီဒီဗတ်ကုဏဝန်တို့ဒီအာနဘုံတကယ်ဥသောတို့ဖြင့်နောက်ဒီဗတ်နောင်သောကြောင့်နဘုံလိန်၌ဖြစ်သောနတုပိစုကိုဥပိုင်းတကွာအံလူဘလူဖြင့်ကုဏဝကုဏဝအံလူဖြင့်မသောလိုက်မှန်ပါဟွင့်ချေကလိုက်တော့ကုဏဝကုဏဝကိုရှိသောစိတ်တံစိတ်ဒီပြီလားဟေ့မှန်ပါတွတ်တတ်ပြီလားဟေ့မှန်ပါကုဏဝယောမီယောဤဗန်နောက်နေ့နေရာမှာကြည့်ရင်နတုတ်တန်တော့ယောသူဇာတိအတံဤကာရောဇာတဲ့နတုတ်တန်တော့ယောသူဇာဖြင့်တဲ့အတံအပြီဤကာရောဇာဤလဲပြုကွာတဲ့ကြားလိုက်ရေမှန်ပါခုနဝန်တိကွာတဲ့ခုနော်မှန်ပါခုနေ့တွေ့ခဲ့ပြီမဟုတ်လားရေတွေ့ခဲ့ပါရဲ့ဘယ်နာပါလို့မိစင်နာငါတိတာဝန်နဲ့မေသောတော့တော့ဟေ့54ပါဗျာ look at the page number ပါလို့ဟေ့54အင်းလေးတော့ပြောတာ54ကိုပါချုပ်ပဲလေဟုတ်လားဟေ့ဘယ်လိုဟေ့ဟုတ်လားဟေ့အဲ54မှာပုဏ္ဏအန္တကပုဏ္ဏအန္တခဏကရဏတော့ယောနဣကာရောဇာကွာစီတွေ့တယ်မလားဟေ့အန္တတရာပုံနဲ့ရောရောဣတုနိုင်နေတယ်ရလားဟေ့ပါပါဗျာအတုံရင်းနဲ့ဥကိုအာယုအာယုအန္တတရာနဲ့ယောဤဘကိုအေယုအဲ့ဒါပြောတာနော်ပါပါနတုတန်တော်ယောသူဇာတိအတံတို့ရင်းနဲ့ဥပါလို့မဲအာမြေဣကာရောဇာကဘာနဲ့လို့မဲအာတရာနဲ့လို့ဒါရူတန်းတွက်နေတာနော်မှန်ပါပြီမသောလားဟေ့အေးဣပြုတော်ဒါခွင့်ကြီးကကုဏဝန္တိကအေးရှင်းမလားဟေ့မှန်ပါကုဏဝန္တာကုဏဝန္တာနီဒီမသိရသရောပြကုဏဝန္တာလို့ပါမလားဘူးနော်မှန်ပါဘုရားကုဏဝန္တာအဲ့မဲ့ရတာပါပဲနော်ကုဏဝန္တုယောဘယ်လိုဖြစ်ကုဏဝန္တုယောကာသွားကုဏဝန္တုယောဖြစ်သွားပြီအဲ့ဒီကြတော့မှာနတုတန်တော့ယောသူဇာဖြင့်နောင်ယောကြောင့်နတုစေဥကိုအာဟုဟာတော့ဘယ်လိုဖြစ်ကုဏဝန္တယောအာကရဏလိန်ဖြစ်မသောဘူးလားအဲဒါကြောင့်ယောဤဘက်ကိုနိလိဘယ်တော့တို့ဟိဘောဓနိကာကဘောဓေတုဒီကံဘောဟာအရုဏေစေအာဒောနေဇံဘယ်တော့တို့ဟိအာဒောနေဇံအာဒောနေဇံလို့ရမှာမဟုတ်လားဟိရောဤဘက်ကိုနေလူကုဏဝန္တဟုသောနဘုံလင်အာကာရဏလိန်အောင်နှောင်းတဲ့ရောဤဘက်ကိုနေလူဘယ်လိုဖြစ်ကုဏဝန္တနေကုဏဝန္တနေပြင်မသောဘူးလားမှန်အဲကြောင့်ရောတုကဏနိကာရနဲ့နောက်နိပြီးကြောင့်ရှေ့အကိုအာရိယသူကုဏဝန္တနေပြင်မသောဘူးလားဟိမှန်ပါသိမလားဟေ့မှန်ပါတေကုဏရုစရောဘာသာတိကကုဏဝန္တာလို့ပါမလို့လားဟေ့ပါတယ်ပါတယ်ဟေးအဲ့ဒါရောသဗ္ဗယောနိနာမာတိအဲ့ဒီပရမယောရဲ့အပြုဏိကိုအာရုသိမလားဟေ့မှန်ပါမထာနောမှန်ပါဏိကိုအာပြုမနောမှန်ပါပါအဲဏိပြုမယ်ဏိကိုမှအာထပ်ပြလိုက်တော့ကုဏဝန္တာပြီလားဟေ့မှန်ပါကုဏဝန်ကုဏဝန္တာကုဏဝန္တိကုဏဝန္တာနိရှင်းမလားဟေ့ရှင်းပါဗျာဒါမှတ်ခဲ့ဒေသာညေယံကြားလားဟေ့ကျန်တာတော့သိလွယ်ပါပြီကွာတဲ့ရှင်းမသောလားဟေ့ကိုယ်ရောလူရဲ့ကြားလားဟေ့ရှင်းပါဗျာအားကြောင့်အကုန်အတူတူပဲဘောကုဏဝန်ဘောကုဏဝါဘောကုဏဝါဝန္တာနိကုဏဝန္တာဘုန္တာနိကုဏဝန္တိဘုန္တာနိကုဏဝန္တာနိကုဏဝန်ကုဏဝန္တံကုဏဝန္တေကုဏဝန္တိကုဏဝန္တာနိလူရဲ့နော်
်ဒုက္ခနာဝန်တေကြတော့ဤကိုအေပြုနော်မှန်ပါဒုတိယရောရဲ့ကာရိယဤကိုအေပြုခွကြကခုနာဝန်တေရပြီနော်မှန်ပါအေတတိယနာယုကမသာပုံလေးတိုင်းစင်းလေတဲ့ကုံရော့ဆိုဟေးနပုံလေးဥက္ကာရဏခုနာဥဒ္ဒရာယုဇယံကနမောတေဥက္ကာရဏတော့စိတ်ဒီစိတ်ကစိတ်ကဟာလာရေမှန်ပါလို့ပြောမှာပေါ့ဒါတိရောပေါ့ကွာနော်၃ခိုင်းတော့၄ခိုင်းတော့ဆိုပြီးရပါပြီကဲပြီးပါရင်တော့မှန်ပါအဲ့တိုင်းပဲဣမဝါဣမောရိမောတာတောင်းကြီးရတာဘူးနော်ဒါတော့နော်သူနှပုံးလင်နေရတော့ပြောခက်တတိမာတော့ဟိုပြောလို့ရတယ်နော်မှန်ပါတတိရှိတယ်ယောက်ျားဆိုလိုက်စမ်းတတိယတော်ဒီလေးတတိမာမယောက်ျားပါသောတတိယသာဒီတိတတိမာပရိသောလောဘာခိုင်းတာကမေတတိမာပရိသောပြတာပါဟဲ့တတိမာပရိသောတတိရှိသောယဟန်တတိမာဘေကုလောဘာတတိမာဘေကုပါမေကြီးတယ်ဘေကုမေကြီးတတိမောတွေသွားမလုံးနဲ့ဘဲတော့ပြေးများအာတမိနဲ့အာပြုမှာမဟုတ်လားမေကြီးတတိမာဘာခိုင်းမလို့တော့ကုနာဝရေပထမနဲ့တတိမောတွေမရှိအောင်ကွာမှုကြည့်တယ်ဟုတ်လားယေမှန်ပါအဲ့လိုပြောတာမှတ်ကြလားမှန်ပါဗျအဲတတိရှိသောစိတ်တတိမစိတ်တယ်ဒီပြောတာမလို့ကြတော့မှန်ပါဘယ်တော့ပြည့်များမှာတော့အာနပုံတကယ်နဲ့ဩတတိရှိသောအမျိုးတတိမကုနာတတိရှိသောကောင်းပါလေတတိမတိသူကြအဲ့ဒီတတိမန်တုရောဘာထတက်လိုက်မှာတို့ရာဒီပစ္စည်းသက်ဘာထလို့မဲနတုသာမိသားရေနတုဘာလို့မဲတို့တပြီးကုဏဝတီလို့ဖြစ်မသားဘူးလားဝါဒရင်ကုဏဝန်တီလို့လောက်ကဲလို့သမ်းဂုံရှိတော့အမျိုးသမီးတတိမတိကုဏဝတီဆိုပါနဝတိအဋ္ဌိလောဘကောက်ပါနောက်ကရောက်ကောက်ရောနောနဝတိအဋ္ဌိနဝတိကုဏဝန္တိနှစ်ပါးလုံးကုဏဝတိကုဏဝန္တိအဋ္ဌိဟောဒါမရောက်သေးဘူးမဟုတ်မရောက်လည်းသိရမှာမဟုတ်လားယာနောက်ကဘာတက်လာမှရှိတာတော့ယာတိတိတဲ့ပါဠိစီရပဲလားကဲဟာပါပဲနုရှင်းမလားယေတတိကောင်းသောသူသည်နိဗ္ဗာန်သို့လင်းမြတ်သွားရောက်ဤကဲလို့တန်းတတိမာတတိကောင်းသောယဟန်သည်ဘယ်သူနိဗ္ဗာန်လင်းမြတ်စွာလင်းမြတ်စွာဒီကံရောက်ဤကဲအာဂတောယသတိကစ္စတီဘောကရောက်ဤပါပုနာတိရောက်ဤဘောကစ္စတီတို့ပါပုနာတိတို့ပတ်ပေါ်တိတို့မရောက်လားမှုကြီးတယ်ဘိက္ခုကနာမသရာမို့ကြလားဤလူပြောတာမဟုတ်လားဤအဲ့လိုပြောတာမက္ကလာတာလေးဒီအဲ့လိုပြောတာတတိရှိသောအဲတတိရှိသောနော်အမျိုးသမီးဒီဒီမဟုတ်လားဟဲ့တတိရှိသောအမျိုးသမီးဒီတတိမန္တိအဲ့ဒီဒီတော့မှာတတိမတိတတိမန္တိဘယ်လိုဆိုရအောင်လားတတိမန္တိအဲ့ဒီတတိရှိသောအမျိုးသမီးဒီနော်ချမ်းသာကို
ရနိုင်ဤချမ်းသာကိုရဤဆိုရကဲချမ်းသာကိုရဤချမ်းသာကိုရဤဝိန္ဒတိရဤလပတိရဤဒီတောင်းတော့မှာနော်ဝိန္ဒတိရအချင်းရှိတယ်လေဝိန္ဒတိရဤဝိဒါဒကရုဒါဒကဝိန္ဒတိရဤပုံစံပါဘူးလားကဲဝိန္ဒတိရဤဝိဒတိတိဒီလိုမျိုးတွေလေမှုကြီးတပါးသာဆုံးကြအဲ့ဒါမျိုးတွေသူ့အနုတော့မှာနော်ပါတိစီရတယ်သူ့အနုတော့လားကဲဒါဒါအဲ့လိုလုတ်တတ်ရတယ်အဲ့ဒါကြောင့်ခုနတို့ဘာလို့ဒုဏ္ဏယုတ်ကြည်မောအမဂါထာသုံးနည်းရစီကိုအေးမလုတ်ဘူးလားကဲအခုဘာပိုင်တဲ့ပုဂ္ဂိုလ်မှရမှာတို့အေးနာယုတ်နာခိုင်းနေပိုင်တဲ့ပုဂ္ဂိုလ်စီတတ်တာပဲအခုဘာမှစွတ်တော့ပြကြပဲတို့ကဲဟုတ်ကလားကဲမင်းမေကြီးတဲ့မနေ့ပြန်ချမှန်တော့ဘာချမှာတရာသမရမနေ့ပြန်ကိတကပချမယ်ဗျဟုတ်ကလားဟိညဘာကြမှာတို့တိတ်ကြမ်းချာအင်းလေးနဲ့ချအောင်ပါဗျာအင်းလေးနဲ့ရောအင်းလေးချမှာတကားထားပါတော့ပါပြီတကားထားလောက်တင်ပါနော်ဘယ်နှခါတာချမှာတကားထားတယ်ဗျာတကားထားတဲ့ကြောင်တကားတော့မလွယ်ဘူးချာဟမ်အောက်ကလူပြည့်ကုန်ဟိုကတော့ပြည့်အောင်မိတ်ကြိတ်ကြတယ်ပြေကောင်းပြေမှာဟုတ်လားဟမ်အောက်ကလူတွေကလိုက်ကုန်မလွယ်ဘူးနော်နေပြောင်းချပါနော်မပြောင်းတော့ကြွားကြပြတော့လည်းကွာမင်းဒီပေါ်အင်းလေးလိုက်တာတို့ပြောကြလားပေါ်မော်ဒီကတာကွာလို့နော်ဘေကာသာမှာဗုဒ္ဓံညာနာသဗုဒ္ဓံတပ်ပိညောလောကဟိတုခိနမတေဝန္ဒိတဝပௌဝမံဝက္ခမိတတာရဏဟိကိတကပံဒကာတာတော်ပြီကြလားအဲ့ဒီဒကာတော်ကိုဘာနဲ့ချမှာတို့အင်္ဂလိပ်မြန်မာနှစ်ဘာသာပြောချမည်ဘယ်နှဘာသာတို့ဟဲ့နှစ်ဘာသာပါဘယ်နဲ့ပြန်ကဘာဦးတုံလုတ်ပလိုက်မယ်ကွာတုံအောင်လုပ်မယ်ကြလားနေပြန်ကိုဗုဒ္ဓံညာနာသမုဒ္ဒံတက္ကရာတင်တော်ပြီအချိန်မပေးနိုင်ဘူးကြလားတော်ပြီလေးခါတာရှိတာမဟုတ်လားဟိလေးခါတာတော်ပြီနော်အဲ့ဒါနေပြန်ကိုဘာလို့ဒီလိုနော်အောက်ကလူအလူနာလူပရိယာလူတာလည်းဘာမှမသိတဲ့ပုံကိုယ်တွေမနေပါလားတို့လိုဘွဲရသူတော့ရတယ်ကွာကြလားနော်အောက်ကဇာတုပါလူကများတာမဟုတ်လားဟိဇာတုပါလူတွေကိုဘာလို့ဒီဖိုးကြီးနဲ့ကွာဘာလို့မဲ့အချိန်ကုန်တန်ပြီးတော့များအင်းလေးနဲ့ရောက်ဖတ်နေပါသလဲလို့နေပြန်ကမှပြောမယ်ကြလားဟိဘာကြောင့်အချင်းကိုကမ်းမြေနဲ့ပြန်ဘာကြောင့်ဩဒီလိုဖတ်ပြတယ်ဆိုတာနဲ့ပြန်မှဖတ်ရခြင်းရွယ်ချက်ကြားလားဟဲ့မှန်ပါ intention မှာဟုတ်တယ်မလားဟုတ်တယ်နေပါလား my intention ဆိုတော့ဘာလဲကျွန်တော်ရဲ့ရွယ်ချက်ဟုတ်လားဟဲ့မပေါ်မောင်းထွက်လာတဲ့ဘိုက်တဲ့နော်ပေါ်မောင်းကဘိုက်တဲ့မှာကမင်းနေနေအားရှိတယ်ကွာနော်အများကြီးရှိတယ်နော်ဓမ္မပဒဖတ်တာနေမှမနေဘူးနဲ့ကွာဓမ္မပဒပရမနိကလေးလာတဲ့တာနောက်နေ့ည3လ3လဆိုတော့ကဲ4လကတနည်း3လ3လ2နည်းဆိုတော့ကဲအားလုံးဗဏ္ဍကြာသွားဟမ်4လကတနည်းလေနောက်နှစ်နှစ်က3လတင်တဲ့ဆိုတော့6လ4လ2နည်းဆိုတော့အားလုံးဘယ်လောက်တို့ဒီ10လတဲ့ဘာလာရေးဒီအင်္ဂလိပ်စာဘယ်လောက်တင်တတ်တာတို့အင်္ဂလိပ်စာကိုအဲ့ဒါဖတ်စာနော်ပထမနှစ်ကနော်ဘုန်းကြီး4လတင်တဲ့နောက်နေ့ကျတော့ကျော့သွား3လပြည့်သွားနော်ရူရူဒီကံတတော်မူလာပြည်တိချတာဘူးနော်ဘာသူလာပြည်ကျော်နှစ်ရက်နေတန်းချတာရင်ဟိုဘာသူပြည်ရင်သူကတန်းချပြီးတော့ဟာနော်အဲ့ဒါတပေါင်းအဲဘာတို့ဘာလဲခုနတတော်မူလာပြည်နေသိမ့်တာလေးလာကြိုက်တယ်မဟုတ်လားကြီးကြိုက်ကြလားတော်မူလာပြည်ကျော်လေးလာတင်တာမအဲ့တော့ကြားလားတော်မူလာပြည်ကျော်ဟုတ်တယ်ကထင်ရာတိချတာလေးလာတင်တာအဲ့တော့အဲ့မှာတော့ဘာသူလာပြည်ထားတော့လေဝါကောတော်တယ်င်းဒီကောင်မဟုတ်တာပေါ့နော်သောမလာပြည်တိအဲ့ဒါလေးလာပဲအဲ့ဒါဖတ်စာပရမနိကလေးလာနောက်နေ့ကျတော့3လတင်တာဆိုတော့3လ3လအဲ့ဒီနော်နောက်နေ့နေ့ကအဲကြောင့်အားလုံးဖတ်စာဖတ်တဲ့နေ့က3နှစ်မို့လားဟိနှစ်အနေနဲ့3နှစ်လနဲ့ကြည့်လိုက်တော့ဘယ်လောက်တော့10လကိုနှစ်ပြန်ဖွဲ့လိုက်တော့3နှစ်နာမွေဖွဲ့မရဘူးပေါ့တလို့တနှစ်ဆန္ဒဆိုတော့နေ့မဖွဲ့မရပေါ့နာမွေကြီးတယ်ဖွဲ့မရဘူးပေါ့နေ့မဆန္ဒတနှစ်ရှိတော့ကြောင့်ဟုတ်လားဟေ့ဟုတ်လားဟေ့ဟုတ်လားဟေ့ဆိုကြပါသူကတင်လိုက်တယ်ကြပါသူရဲ့အဲလေးလာကတစ်နှစ်3လ3လကအဲ3နှစ်ဆိုရင်တော့ထားပါတော့အဲ့ဒါ3 3လေးရကိုမော်လားဟေ့အဲ6နဲ့4နဲ့ပေါ့73နှစ်ဖွက်လိုက်တော့အဲ့ဒီ73ကိုဒီတစ်နှစ်နှစ်ဆန္ဒရှိတော့ကြောင်းစနစ်နဲ့စားစားသန်းဟာအဲတစ်နှစ်တလားကြံတာမဟုတ်လားမှုကြီးဘာဆိုတော့မှတခြားလက်ပိုင်ပါတော့ကွာရှင်းလေးတန်းကွာပေါ့မောင်မင်းနဲ့ဟုတ်လားဖွက်တာပြလားအလို့အဲ73လကိုလားဖွက်မှာနှစ်ဖွက်မှာမဟုတ်လားဘယ်လိုလုပ်လိုက်မှာတို့ဘယ်လိုကြောင်းပြမှာတနှစ်နိုင်စ
12 လရှိတော့ကြာ73ကိုတီ7နဲ့စာ7တလီ32ဟော3နဲ့1တော့ဒီဟောဘွားရတာဒီပါတော့နေကျွန်းတာကလာတနစ်တနစ်နဲ့တလာလူပြောမှာမဟုတ်လားခုတော့ဆယ်လာတော့နှစ်ဖွဲ့မရပါဆယ်လာကြာခဲ့တယ်ဟုတ်ကဲ့မပိုင်နေဗျတင်ကြတယ်ပိုင်နေဟင်ဘောမပိုင်နေနိုင်နေဗျနော်ဟိုဟိုကိုကိကပြောတာဘောလေးရက်လောက်အောင်မေးတာဟုတ်ကြလားနော်ဒီထားပါဦးအဲ့တော့အင်္ဂလိပ်စာကဖတ်စာဘယ်လောက်လဲတော့ဆယ်လာဖတ်ခုတယ်ဆယ်လာဆယ်လာဖတ်တယ်ပရမနက grammar လေးလာကြာအဲ့တော့နော်အင်္ဂလိပ် grammar ပေါ်တဲ့တရာကလေးလာဖတ်စာကဘယ်လောက်တကွနာ10လာ10လာပေါင်းလိုက်တော့10လာ10လာအေးအဲ့ဒါပဲတစ်နှစ်နဲ့2လာရှင်းမလားဟေးအဲ့ဒါသင်တဲ့နှစ်ကဘယ်လောက်တဲ့တို့4နှစ်4နှစ်ဘယ်လောက်တော့ဟဲ့4နှစ်အဲ့ဒါကိုခုနပြောတဲ့လာတွေဖွဲ့လိုက်လို့ရှင်တော့လုံးလိုက်ဘယ်လောက်ပဲကြာမှာတော့4နှစ်နဲ့လာအာလုံးအကုန်လုံးအဲ့4နှစ်ကိုပြန်ပြီးတော့သူတင်တဲ့အဲနော်အတိုင်းဒါကိုပြန်ပြီးတော့ဟိုရေးလိုက်မယ်ဆိုရင်တော့ဘယ်လောက်ပဲရှိတာတော့တစ်နှစ်နဲ့လာတဲ့ရှိတာဟုတ်ကလားဟေးတကယ်လုတ်ပြလိုက်တာအဲ့4နှစ်နော်4နှစ်ကတော့ဘာဦးစင်းတို့ဒီဘက်ကစားလဲခြာသေးတယ်စားခြာရင်လည်းလုတ်တဲ့ချိန်ပြေးတာတီးဆုံးကြီးဆောင်းနေပြီတော့နော်ကိုကအော်တာကိုကထိတ်ကအော်တာပေါ်မှာဟိုမှာလည်းကြတာနော်ဒီနေ့ပြန်มาပြောပြမှာကြားလားဟဲ့နေ့ပြန်มาဘာလို့ဖတ်တယ်ဆိုတာသိအောင်လို့နော်ဇောက်ကလည်းရှိမနေဘူးလားဟဲ့ဇောက်ကလည်းရှိတယ်ခင်ဗျဒီမှာတောင်းကြည့်မရှိဘူးလားဒီမှာဘာဒီမှာတွေ့လားတွေ့လားဒီမှာဘာအဖြေမှမရှိဘူးနော်ရှိလားဟဲ့ဒီဇောက်ကြီးအဖြေရှိသလားမရှိဘူးဒီဇောက်ကြီးကိုဖြေထားတဲ့နော်အထုထုတ်တွေမရှိဘူးဗျမင်းမင်းဘယ်အထုထုတ်ကြီးကြီးဖတ်နေရပါကွာလို့လည်းပြောတရားမရှိဘူးတက်လာရေကိုယ်တိုင်လုတ်ထားတာနော်ကိုယ်တိုင်ခုနဒီတက္ကရာမို့လေးကာရာလုံးဖတ်တော့ဖတ်တော့လားຫນွေတော့မတော့ကြာလားလေးကာရာလုံးပဏာမနဲ့ပဋိညင်းလေးရတော့ဖတ်တာပြီကြာလားနော်အဲဒါမှမတော်ပြီးချိန်ကုန်နဲ့တက္ကရာပဲဖတ်ပြန်ကြာလားရေတက္ကရာကိုဖတ်ပြန်လိုက်မနဲ့ပြန်လို့ဒီတော်ကြီးဟဲ့ဘယ်လိုလဲဒီတော်ကြီးတွေ့လားတွေ့လားဒီမှာညမှာလုံးမပါဘူးအင်္ဂလိပ်တွေနဲ့ကြည့်တယ်နော်မမြင်ဘူးလားကြည့်ကြအောင်ကြာလားနော်ကြောက်မကြွားနဲ့ရွာကူရွာအိုအင်တာနက်ကိုကို့လာနေခိုင်နေစောက်ချက်ပွဲပါလိမ့်မယ်တားလားတော်လားမင်းနေပုံကြီးမရပါဘူးတက္ကရာပဲရပါသည်ပြောနော်ဒီတက္ကရာတဲ့ကနမူနာလောက်စမ်းတာမို့လားနမူနာစမ်းတာတားလားဟောလို့မနေနဲ့ပြန်အင်းနေချမသွားမလုံးနဲ့နော်နမူနာလောက်ပြတာကြားလားကိုလည်းဘယ်သိမဟုတ်လားကြီးအဲ့တက္ကရာလောက်စမ်းကြည့်ရနော်ဒီလိုမှမဖတ်လဲဖတ်ပြမှာမဟုတ်တော့ဝဲလျှောက်ဖတ်တာပေါ့ကိုလည်းဟာပြီးသွားပြီလားပြီးသွားပြီအဲဒီနေ့အခုထားအဲဒါကဘာတော့လာလို့ဟာဣဒဝါဘုဒ္ဓဝါဘာဘာဣဒဝါအနေနဲ့မေတော့ဘာတော့ဟေးဘုဒ္ဓဝါဘုဒ္ဓဝါဓမင်းစာပြီးသူမို့လားဟေးဓမ္မကဲဘုဒ္ဓဝါဗရာကိဏ္ဏသောကိဏ္ဏသောပဲလို့ဟာတော့ဟာကန္နေပိသိဓာဘုဇာဒဓာတုထစာရှင်ပစ္စည်းတောတို့ပစ္စည်းပစ္စည်းရထာတရုသာရဏဒါနာမည်ကွာဗါလေဘယ်လိုရနေရတော့သာမင်းစာပြီးသူလူကလေးဒီပုဂ္ဂိုလ်ကြီးဘာတတိထွက်လာတော့သာမင်းပြန်ပြန်ရှိဒါကြောင့်လွန်လူပစ္စည်းဘယ်နဲ့သက်ဒါနဲ့မာနေမစ္ဆာဝီရိတို့ဒီကရုဒါဝေကာလအတိတ်ကာလအတိတ်ကာလဆိုရလိမ့်မယ်ကြားလားဟဲ့ဘယ်တော့ကပြောတာတော့ဟဲ့အတိတ်တို့သူကာဝေကာလထမေဘယ်တော့ခပြတာတော့အတိတ်တော်သို့တော်တော်ဝေမှတ်ပါလားဟဲ့ကဲထမင်းစာပြီတော်ပုရိတော်ရောက်ကြလို့ဟဲ့အဘုံစီဘာမှမလုပ်ပါသေးပါမေပါဠိကြီးခိုင်းတာကမေကြီးကအဘုံအဘုံဘုဒ္ဓဝါပုရိတော်ပါဘုဒ္ဓဝါပုရိတော်ထမင်းစာပြီတော်အမျိုးဘုဒ္ဓဝါကုလံဘုဒ္ဓဝါကုလံဒီလိုပြောတာမဟုတ်လားဟဲ့ရှိနိုင်တာပေါ့ကြားလားရေနော်ထမင်းစားပြီးတယ်ဓကမဗုဒ္ဓဝတိသိသိဒီကဗုဒ္ဓဝတိဗုဒ္ဓဝန်တီသွားမှာမို့လားဟဲ့နောက်ကဘာတက်လိုက်မှာတို့ဟာနဒာတိသိသိတယ်ဟုတ်ကလားဟဲ့ရှင်းမလားဟဲ့ဗဒကွဲပလားဟဲ့ဘာဗဒတဲ့တို့ကိဏ္ဏဗောကိဏ္ဏဗောကိဏ္ဏတော့ဘယ်လိုအားတဲ့တို့ဟဲ့ဓကမသိသိဓကဓာတုဒ္ဓစာခြင်းပစ္စည်းတောတုပစ္စည်းဘုဒ္ဓနာထစာခြင်း
ဟုတ်လားဟဲ့အဲပစ္စယတာမတည်ဘူးတည်ပါလားဟဲ့မတည်ပါဘူးမတည်ဘူးစကြစို့ဟုတ်လားဟဲ့ဝါစကမဓာတွဋ္ဌမဟုတ်ချရအောင်ယူစစ်တော်မှာမဟုတ်လားဟဲ့ပစ္စယတာမတည်ဘူးယောမတည်ပါဘူးဗျာပစ္စယတာမတည်ဘူးလို့ပြောရတယ်ကွာကြားလားဟဲ့အာဝါစကမလုတ်ပါတော့ကွာဝါစကမမလုတ်ပါဘူးဝါစကအရင်ဆုံးရေးလိုက်ပါဟုတ်လားဟဲ့ဒီလိုက်တဲ့ဟေ့ဓမ္မတရေအာချက်ကိလေးစိတ်ဝါစကဓမ္မတရေအာချက်ကိလေးစိတ်ဝါစကဟုတ်ကလားဟေ့ဓမ္မတရေအာချက်ကိလေးစိတ်ဝါစကဝါစကကြီးဘဏ္ဍပလေးပါဓမ္မဝါစကတရေဝါစကအာချက်ဝါစကကိဝါစကစပြီနော်ဥညိုဆိုနေတွေ့လာအောင်မယ်ဓမ္မတရေအာချက်ကိလေးစိတ်ဝါစကဟုတ်ကလားဟုတ်ပြီပထမကျင်ပဲ6တွေ့ဝိဘဓမ္မတတ္တိဓမ္မတဒိတ်တတ္တိမလို့တော့ဓမ္မတဒိတ်ဒီကြတဒိတ်တို့ဖိုင်တော့အာချက်ကိဆယ်စိတ်ဝါစကပထမကျင်ပဲ6တွယ်ဝိဘသမတ်တတိအာချက်ကိဆယ်စိတ်ဝါစကကဲဝါစကကြီးကဘယ်နှပါ10ပါဝါစကအသေးဟာ10ပါပေါင်းလိုက်တော့10ပါပေါ့နော်အကြီးဟာ4ပါအငယ်ဟာ6ပါလို့ပထမကျင်ပဲ6တွယ်ဝိဘဆိုတာဟာလားကြီးဝိဘဘယ်နှသွဲရှိတာတော့ဟဲ့ခုနှစ်သွဲပထမကျင်လိုက်တော့ဘယ်နှသွဲကျန်6သွဲကျန်ဒီအဲ့ဒီဝိဘ6သွဲရဲ့တဲ့ရလားဟဲ့နော်ဒုတိယတတိယစတုတ္ထိပင်စမီသတိတတ္တမီရှင်းမလားဟဲ့မှန်ပါဗျပြောပါတော့ဟဲ့ဒုတိယဒုတိယကတော့တကယ်ကလားဟဲ့ဓမ္မရဲ့တရေရဲ့အာချရဲ့ကိရဲ့ပေါင်းလိုက်တော့10ပါအဲ့တော့ရှင်း6ပါကဝိပဝါစကလို့ခေါ်တယ်ရှင်း6ပါကိုဘာလို့ခေါ်ဝိပဝါစကအဲ့ဒါဝါစကအသေးလို့ခေါ်တယ်ကြားလားဟဲ့ဟုတ်လားဟဲ့ဓမ္မဟိုဓမ္မတွေအာချကိကိုဝါစကအကြီးလို့ခေါ်တယ်ရှင်းလားဟဲ့ဓမ္မအကြီးဘယ်နှပါ10ပါအသေး6ပါအသေး6ပါကိုဘယ်လို့ခေါ်ဝိပဝါစကဝိပတ်ဝါစကလို့ခေါ်တယ်အလုံးပေါင်းလိုက်ရင်ဝါစက10ပါရှင်းတယ်နော်ဓမ္မတရားချက်ကိ40ဝါစကပရမကျင်ပဲ6တွယ်ဝိပတ်ဓမ္မတရိတ်အာချက်ကိ40ဝါစကကာရက6တန်ဘောတန်ဗံမယံဝုဇ္ဇရှိဝုဇ္ဇဟောတဲ့နက်ကဘယ်နှပါ7ပါဟောတတ်တဲ့သရာကဝါစကဟောတတ်တဲ့သရာမှတ်တာကြားလားကြီးဝါစကတော့ဟောတတ်တဲ့သရာလက်ပြမှာပြောတော့ပေါ့ဒီကဒီနေ့အကျဉ်းတော့ဝါစကကဟောတတ်တဲ့တရားကိုခေါ်တယ်ဝုဇ္ဇာဆိုတာအဲ့ဒီတရားကဟောတဲ့အနက်တင်မို့လားဟိအနက်ကိုဘာလို့ခေါ်ဝုဇ္ဇာကာရက6တန်ဘောတန်ပံမတ်ယံဝုဇ္ဇာရှိပြောလားဟိဝုဇ္ဇာဘယ်နှပါ7ပါကာရက6ပါရဲ့ဘောရဲ့တန်ပံရဲ့ဘယ်နှပါတွင်7ပါကာရက6ပါသိတယ်မို့လားဟိကတုကာရကတော်ရေ6ပါကာရက6ပါတို့ဟာကတုကာရကကမ္မကာရကကရဏကာရကတံပရာဏကာရကအပါဒါနကာရကဩကာသအဲ့ဒီကာရက6ပါရေတဲ့ကြားလားရေဘောရေတဲ့ကြားလားရေတံပံရေတဲ့ဘောကတော့သိနေမှာကြားလားရေနေဘောကနောက်မှာတံပံရေတဲ့နေအဲ့လိုဘယ်နှပါတော်ရေ7ပါအဲ့ဒီ7ပါကိုဘာလို့ခေါ်တော့ဝဇ္ဇာလို့မှတ်ခဲ့ဦးကြလားဟိမှတ်တော့နော်အေးဒါဒီတော့တော်ပြီတော့မယ်ပြဆိုသံသမတရေသမတရေအာဇကေနေနေဝါဇနာပရမဇိမေ၆ဘဝိမံသမတရေအာဇကေစေစေဝါဇကာကာရရာ၆ဉံဘောဓံမံမယံဝုသရှိရပါပြီနော်ဟုတ်ကလားဟဲ့အဲ့တော့ကဲအခုကြည်တန်းအခုဗုဒ္ဓဝါဆိုတော့ကဲပါကြည့်တော့ဟဲ့ဝါစကဝါစကနာ
ဘာဝါဒကာကြီးတို့ကာရောဝါဒကာမေဇာဓမ္မတရေဓမ္မတရေအာသမာရရေအာကိဝါဒကာဓမ္မတရေအာချက်ကြီးလေးသိဝါဒကာဘာရဲဘာရောကိဝါဒကာမေဇာဘာဝါဒကာကိဝါဒကာမဟုတ်လားမေကြီးတဲ့ကိပုကကိဝါဒကာပုကရှင်းမလားဟဲ့မှန်ပါကဲအဲ့ဒါဝါဇကလို့ခေါ်တယ်ရှင်းမလားဟဲ့မှန်ပါဝါဇကအဲ့ဒီတရားကိုဘာလို့ခေါ်တော့အဲဘုဒ္ဓဝါဆိုတဲ့တရားကြီးကိုဘာလို့ခေါ်တော့ဟဲ့ဝါဇကဝါဇကလို့ခေါ်တယ်ရှားလားဟဲ့မှန်ပါအဲ့သူ့ရဲ့အဲ့ဒီတရားကဟောရတဲ့အနက်ဝိဇ္ဇကျမ်းမနေဘူးလားဟဲ့မှန်ပါအဲ့ဒါကိုပဲကိပစ္စယဝါဇကဝိဇ္ဇလိန်ဟုတ်ဟောမြဲဒီတဲ့ရှားလားဟဲ့ကိပ္ပစ္စယဝါဇကဝဇ္ဇလိန်ဟုတ်ဟောမြဲတိမို့ကြည့်ပြီနဲ့မို့ကြည့်တယ်ဝမီးလိုလောက်တာပဲငါမို့ကြည့်တယ်တဲ့မို့ကြည့်တယ်ကိပ္ပစ္စယဝါဇကဝဇ္ဇလိန်ဟုတ်ဟောမြဲတိဝမီးလိုလောက်တယ်မို့ကြည့်တယ်ဒီတွေပေးနေရဖင်ကောင်းမကြံနဲ့ရာကိခုဘာနဲ့သွားမှာတို့နန်းကိုင်းနဲ့သွားပြီဝိဇုတို့ဆိုရင်မို့လားဟေ့နန်းကိုင်းနဲ့သွားနေပြီကြအဲ့ဒီချောက်ချက်မလို့နဲ့မင်းအကောင်ကြီးခေါ်ခဲ့တန်းကွာဒီနေ့ဖင်နေပြအောင်ချရင်မှာငါတရားရေးပြဲတော့မှာမလားဒီနေ့ကသာဘုနဝါဒီကနေကိစ္စနှစ်ခိုင်းပြရတော့မှာမဟုတ်လားပြဲရင်မှတော့မင်းတို့ကောင်ကြီးဖင်ပြဲရင်မှတော့မင်းလုံးလေးတယ်မင်းနဲ့ဘဲသွားလို့နာခိုင်းအောင်မှနန်းခိုင်းသွားတော့မလားဆိုတော့ကောင်လာခဲ့ဟုတ်ကဲ့လေသူ့အတွက်ချပေးမှမသိတဲ့ကောင်တွေကမင်းလေးတယ်အဖေကျော်အဖေကျော်ပထွေးလွန်းဆိုတော့ပြောလာအဖေဖေမထင်ဘူးသူကကြာလာဖေဖေကအဖေပြဟမ်အဲ့လိုဟေအဲအဖေရမင်းနဲ့တကြဖုံးဖုံးကိုအဖေလိုဝိုင်းခေါ်ရမှာရမမဘလို့တော့ပါဠိတက္ကရာတီဃာရီရဲ့အဓိကဖြစ်တဲ့ဟောဒီတရားချနေရဖို့လားဟေမမပါဠိတက္ကရာတီဃာရီတွတ်ပိုင်ပိုင်နိုင်နိုင်ကြီးနိုင်အောင်ကဘာပိုင်မှာတော့ဟေအဲဒါကြောင့်တရားကိုနေ့ကိုနေ့မှဆိုလဲနေ့တရားညမှဆိုနန်းခိုင်းနန်းခိုင်းအချက်ခိုင်းဒါညတရားခေါ်တယ်ကွာကြားလားပါဠိတိခါရီအကုန်ချပေးတာမို့လားမမဘလို့ချတော့တက္ကရာတီတွားနိုင်အောင်လို့ဟုတ်ကဲ့လားဟေတကယ်တော့လိုက်နိုင်အောင်ကြည့်နိုင်အောင်လို့ချပေးတာ။အော်ဒါကြောင့်အဖေအစ်စ်အဖေအစ်စ်ကိုပေါ်ပြပါဆိုရင်မဟာမင်းညစာချစရာတော့ဖြစ်ပါသည်။ဘာလို့တော့ပါဠိတက္ကရာတိကနော်ပါပိဋကသုံးမှာအဓိကအကြအဆုံးဖြစ်တဲ့သရာချတဲ့အတွက်ကြောင့်မင်းညဘုန်းကြီးဒီအဖေလို့ပြောလိုက်တာ။အဖေအစ်စ်မေးပေးလေးတွေဘာသိတာမို့သူကအဖေကျော်ပြွေလွန်လွန်နဲ့ရှင်တက္ကရာဆရာကြီးတော့သွားလို့အဲ့ဒါပထွေးခေါ်တယ်ကြလား။ဒီသရာပိုင်ခဏဆိုပြီးမသွားဘူးလား။ဒီတရားပိုင်းနဲ့ပို့ကဘယ်တက္ကရာလိုက်လိုက်လိုက်လို့ရမှာတော့ဘူးလားဟေ့ရသွားပြီဒါကြောင့်အဖေကိုမကြော်နဲ့ကြလားအဖေစီလိုက်ပြီးမှဘယ်သွားမှာမထွေးစီသွားကြအဖေလို့ခေါ်ဆဲကတော့မေကြီးရဲ့မမကိပ္ပစီယဝါစကဝိဇ္ဇလေဟုတ်ပစ္စယဝါဇကနာမပုံမှာဝစ္စတိကိပ္ပစယဝါဇကနာမပုံမှာဝစ္စတိရဲ့ကိပ္ပစီကိပ္ပစယဝါဇကကိပ္ပစံတပုတ်သွားကြတော့เนาะအေးဒါကိပ္ပစီဒီဆိုတာမှာကိပ္ပစံတပုတ်ထားအကုန်လုံးအဲ့ဒီကိပ္ပစံတပုတ်ရဲ့ဝစ္စပုတ်ကြည့်ရင်နဲ့နာမပုတ်ကြည့်လိုက်ပါကွာပြောတာเนาะကိပ္ပစယဝါဇကနာမပုံမှာဝစ္စတိနာမပုတ်ကဝစ္စပဲအဲ့ဒါနာမပုတ်လေးကြည့်လိုက်တဲ့အခါမှာဘုဒ္ဓဝါဓမင်းစာပြီးတော့ဘိက္ခုယဟန်သိလားဟေ့အဲ့ဒီဘိက္ခုဆိုတဲ့ပုရိသောဆိုတဲ့နံပုတ်ဒီဝိသပြစ်မသွားဘူးလားပြစ်ပါလားရှင်းမလားဟေ့နံပုတ်ပဲအဲကြောင့်ကိပ္ပစီယဝါဇကနာမပုတ်မှာဝိသဒီကိပ္ပစီတို့ကိပ္ပစီယန္တပုတ်တို့အချက်ပုတ်တို့ရဲ့ဝိသပုတ်ကိုကြည့်ကြည့်ရင်နံပုတ်လိုက်ကြနော်ပြစ်ပါလားသူရဲ့ကာတာပုတ်တွေကံပုတ်တွေပေါ့ဟဲ့လားဟေ့ပါပါဗျာကာတာဟောဆိုကာတာပုတ်ကြည့်ပေါ့ကံဟောဆိုလည်းကံပုတ်ကြည့်အဲ့ဒီဆိုရင်ကဘုဒ္ဓဝါကိုကြည့်စစ်ကြမေးစစ်တော့မယ်နော်အေးစစ်ကြအောင်ကဲဝါဇကမှာဓာတုထာမုတ်ချရအောင်ယူတဲ့ဝါဇကမှာဓာတုထာမုတ်ချရအောင်ယူဝါဇကမှာဓာတုထာမုတ်ချရအောင်ယူကဲဝါဇကပုတ်ကဘူတော်ဟေ့ဘုဒ္ဓဝါဒီဝါဇကဝိဇ္ဇဘုကသူတို့ဘေကုဇမ္မလိုက်ကလားဗလာတောက်တဲ့ကိုစောက်သုံးမကြမလုံးနဲ့မဝမီလို့ဘုဒ္ဓဝါဘေကုလို့မလို့လိုက်ဘူးလားမလို့လိုက်ပါဘူးဘုဒ္ဓဝါဒီကိတ်ဝါဇကဘေကုဒီဝိဇ္ဇဝိဇ္ဇရှင်းမလားဟေ့ဓမ္မဘုဒ္ဓဝါဒီဝါဇကထားပါတော့ကဲဘေကုဒီဝိဇ္ဇရှင်းပြီကွာ
จังวาสกะมาธาตุธรรมมุขะยาอยู่เกวาสกะปุคคะดั่นเนยาอยู่ไล่ตันดั่นเนสาสายามะดาวละหิสาสาสุระดั่นเนยามะดาวละหิยามะดาวโหบิเสียยาวิสุนัมเมเนวิสะปุมะดัปปัฏฐะมุขะตีตันอยู่วิสะปุมะดัปปัฏฐะมุขะตีตันอยู่เกวิสะปุคคะปุโรหิไปคุเบิกุเบิกุล้วล่ะเฮ้ยเอริวุฒะปุคคะดระเนี่ยอยู่ไล่ดอเฮ้ยกောက်ซ้ําบาดระยะยันดระยันดระไม่เอาล่ะฮะยันดระยะบีน้าเลยพี่เนาะส่องมุฏิเอวาสกะก็ดารุฑะอยู่ซาวุฒะปุคคะดระเนี่ยอยู่ยะหันใช่มั้ยล่ะเฮ้ยธรรมเอดันนะกริยาดับบัตถาณพยาสะล้วยอยู่ดันนะกริยาดับบัตถาณพยาสะล้วยอยู่ဒဏ္ဍကရိယံဓဗ္ဗန္တာနပြာစေယူနာဝါစကကဒဏ္ဍရမတော်ဘူးလားဟိမဝါစကကဒဏ္ဍရေဝိဇ္ဇာပုဂ္ဂဒရဏ္ဍရေမို့လားဟိမအေးအဲ့ဒီနှစ်ခုဘာလို့မှတော့စက်မဲအဲ့ဒါပဲဒဏ္ဍကရိယာဓဗ္ဗတာနပြာစေရွေယူသဘောပါဘူးလားဟိမဝါစကပုဂ္ဂဒဏ္ဍမြူလိုက်ဘူးလားဟိမဝိဇ္ဇာပုဂ္ဂဒရဏ္ဍမြူလိုက်ဘူးလားဟိမအဲ့ဒီနှစ်ခုကိုစက်ရမဲတဲ့ကြားလားဟိမစက်မဲဘယ်လိုစက်မလဲအဲ့ဒီနော်ရောက်ယန္တရတ္တိဝဇ္ဇပုယလေဘိက္ခုဆိုတဲ့ဝဇ္ဇပုယယန္တရတ္တိဗုဒ္ဓဝါဆိုတဲ့ဝါစကပုကစဆိုတဲ့ဓာတ်နဲ့မို့လားဟိအဲ့ဒီဓာတ်နဲ့ ਨੇ စမယ်ယန္တိစတတ်တဲ့ကတုတ္တိရှိသလားဘယ်မို့လားဟိစတဲ့ကမ္မတ္တိရှိသလားစကြောင့်ကရဏတ္တိရှိသလားသာသနာခွန်တပါလေစာရပြည့်တဲ့တံပရံပါရံဩဃာတတ္တိရှိသလားစာချင်းဘာဝတ္တတိရှိသလားလို့မသိလားဘူးလားဟဲ့သိပါပါဘယ်လိုစက်ပြီးတော့ကြည့်လိုက်ပါလို့ပြောတာရပါလားဟဲ့ကဲစက်တော့ဘာတတ္တိထွက်လာတော့ဟဲ့စာရတဲ့ကတုတ္တိယဟန်ဒီစာတတ်တဲ့ကတုတ္တိရှိတယ်ဒါကြောင့်ယောကရောဒီတက္ကတာဖြင့်ကတမမီဘူးလားဟဲ့မီပါတယ်ကတမီတယ်ရှင်းမလားဟဲ့မှန်ပါကတမီဘူးလားဟဲ့မီပါတယ်ကတမီတယ်ကတမီတော့ကြောင့်โยกรติบารุอีเอยโยกรติกะกะตะมีเดอะจังกัตริสะเนกะตะแตมามอล่ะเอะกัตริสะเนกะตะกะตะนาหิบะแตยามะไดเมแตกะราเอะมะตะบาวะบารุดงตะอคุณาเปียวเดวาสกะอะบีฮอบีผิดโลลุมัดทาอูเนาะฮอกะราเอะวาสกะจี้ยาฮอบีผิดโลจะล่ะมานอมาเปียวเมดาละดาจองนาหิบะมะตะแตเนลิงกัตตะอูท้วมปะจินโลปะทะมาเปแตดะราชิมะราเอะนอมาเปียวเมดากะจาดีกาดาอะนีนิยันชินญินโลစပ်ပြီးတော့ကဲဘာတတိထွက်လာတော့ကတုတ္တထွက်မလာဘူးလားဟေးဒါကြောင့်နောက်ကတွန်တုပစ္စည်းပဲနဲ့သက်ကာနာနဲ့မာတဲ့ထွက်မလာဘူးလားဟေးထွက်လာပြီအဲ့ကြတော့မှယင်းတို့ဇတ်တော်တတိပေါ်၍အလျောသာရဏဖြစ်လာရာမௌချအမှန်ယူဟောဩနော်ဇတ်တဲ့ကမှာတတိထွက်မလာဘူးလားဟေးယင်းတို့ဇတ်တော်တတိပေါ်၍အလျောသာရဏဖြစ်လာရာမௌချအမှန်ယူရှင်းမလားဟေးယင်းတို့ဇတ်တော်တတိပေါ်၍အလျောသာရဏဖြစ်လာရာမௌချအမှန်ယူဟောဟင်းတရအနက်ဖြစ်တဲ့ယန်းယန်းနဲ့နော်ဓာတ်နဲ့စားမလားဟေ့အဲ့ဒီကုစားလိုက်တဲ့အခါမှာယန်းဒီဘာတတိထွက်လာတော့ဟေ့သာတတကတုတ္တိရှိအဲ့တော့ပဲယင်းတို့ဇတ်တော်တတိပေါ်၍ကတုတ္တိထွက်မလာဘူးလားဟေ့သာတတလျောသာရဏဖြစ်လာရာမௌချအမှန်ယူအဲ့ကြမှာအမှန်ယူရတယ်မှန်တယ်တဲ့ဇက်ကြည့်လိုက်တဲ့အခါမဟုတ်လားမလားဟေ့အေးအဲ့ဒါကြောင့်တွန်တုပစ္စည်းကကတ္တနဲ့မှာတက်တယ်လို့ဟိုအမှန်သိရဘူးလားသိရပါတယ်သိရတယ်တတိထွက်လာတယ်ပြောတာအဲ့ကြတော့မှဝိဇ္ဇူစွာမှာမဟုတ်လားဟေ့အဲ့ကြဝိဇ္ဇူဘယ်လိုဆိုမလဲတော့ဝိဇ္ဇူဆိုနိနေတယိအပြီးမှတ်ကြလေဆိုမယ်ဝိဇ္ဇူဆိုနိနေတယိအပြီးမှတ်ကြလေကဲဘယ်လိုမှဘယ်လိုစွာမှာတော့ဝိဇ္ဇူဆိုနိနေတယိအပြီးမှတ်ကြလေဂိုင်းအာချာတပထမစစ်ကြဆေးကြလေအာချာဂိုင်းစစ်တဲ့ဟုတ်ကဲ့လားဟေ့ဝိဇ္ဇူဆိုနိနေတယိအပြီးမှတ်ကြလေဂိုင်းအာချာတပထမစစ်ကြဆေးကြလေကဲအာချာဂိုင်းစစ်ပူဇာတာဘာဂိုင်းသူရာလေးဂိုင်းဟုတ်ကဲ့လားဟေ့မှန်ပါဘာဂိုင်းတော့ဟာသူရာလေးဂိုင်းဝိဇ္ဇူဆိုနိနေတယိအပြီးမှတ်ကြလေဂိုင်းအာချာတပထမစစ်ကြဆေးကြလေဟောအာချာဘုံနဲ့ဆိုရမှာလေမှန်ကြဘူးဇာတာဘာဂိုင်းတော့ဟေ့သူရာလေးဂိုင်းဘာဂိုင်းနဲ့တော့ဟေ့ဘာဂိုင်းနဲ့သူရာလေးဂိုင်းမဆူရာလိုကြနေပါဘုရားမေကြီးတဲ့ဟုတ်လားဟေ့ဘာကိုင်းတော့ဟေ့ဘုရားလေးပါအကြကိုင်းဘယ်နှကိုင်းကြဘူးတို့ခြေကိုင်းခြေကိုင်းကြဘူးတယ်မလားဟေ့ဘုဘာကိုင်းနေပါတော့ဟေ့ဘုရားလေးပါဆိုလိုက်စမ်းဘုဇာဓာတ်ကိုဝတ္တမဝိပတ်ဖြင့်ဟောအာကာလဘာကာလခြေကိုင်းဆိုဝတ္တမဝိပတ်ကိုအစ္ဆန်ဝိပတ်ဖြင့်ဆိုစမ်းဘုဇာဓာတ်ကို
မကဲဘူးလားကဲကဲဘိက္ခုကဘာသနာတော်ဟဲ့နာမသရာနာမသရာဆိုရင်ဘယ်ပြိဋ္ဌနဲ့ပါဠိစီပရမသရာပါဠိစီကဲဝါကြခင်းလိုက်အဘုံစီဒီရဲ့ ivan နဲ့လေကွာဆိုအဘုံစီအဲ့တော့ကိုင်းအာချာတပထမစစ်ကြစေကြလေစစ်စစ်ပြီးတော့ကိုင်းအားလျော်လုံးမလားရေစစ်စစ်ပြီးတော့ကိုင်းအားလျော်ဟာတော့ဝက်ကြပေဟုတ်ကဲ့မှန်လားသမုံကဟုတ်ပြီစစ်စစ်ပြီးတော့ကိုင်းအားလျော်ဟာတော့ဝက်ကြပေစစ်စစ်ပြီးတဲ့ကမှာအာချာကိုင်းစစ်ပြီးရင်ဟဲ့လားအာချာကိုင်းတိုင်းဝက်ကြခင်းလိုက်လို့ပြောတာကြီးစစ်စစ်ပြီးတော့ကိုင်းအားလျော်ထာနောဝကြပေကဲခင်းလိုက်ဝကြအာဘုံစီတိဟောဘုံစီဝကြခင်းပြီနော်ကဲနိဗ္ဗာန်ကြမယ်နောက်တော့ပါသောမကပါတယ်ဝကြပြီတော့ဟုတ်ပြီဝကြပြီတော့နန်ကိုင်းလျောဝကြပြီတော့နန်ကိုင်းလျောခြနောနိဗ္ဗာန်နေဘယ်မှာလဲခြလားထားလားခြပါအေးမင်းတို့မှန်ပြီတာငါကိုက်အောင်လုပ်တာမင်းတို့ဝကြပြီတော့နန်ကိုင်းလျောခြနောနိဗ္ဗာန်နေပေါ်ပြီးနိဗ္ဗာန်ချတဲ့ကောင်မှာနန်ကိုင်းကြီးချအကွာတယ်ဟုတ်ကဲ့လားဤဝကြပြီးတော့နန်ကိုင်းလျော်ချနော်နိဗ္ဗာန်နေကဲဘာကိုင်းတော့ဟဲ့ဘုနာရိကဝဲဘုနာရိကနဲ့ချလိုက်ဘုဒ္ဓဝါဆိုပါပြန်ဘုံစင်အဘုံစီတိဘုဒ္ဓဝါအဘုံစီလို့ကဘာကြီးချတာတော့ဘုရားရိကကြီးဘုရားတကရုဒ္ဓရိကိုင်းမို့လို့ဟုတ်လားဟဲ့ဘုဒ္ဓဝါလို့ဘာလို့ချတာတော့နာမ်ဘုရားဒီကိုင်းမလို့ပါမြေကြီးတယ်ဘာတော့ဟဲ့ဘုရားဒီကိုင်းပါဗျာရှင်းမလားသူအနောက်ကိုကဲရလွယ်လေးမှတ်မလွယ်သလားလွယ်ပါဗျာဝိဇုမတတိတိကလက်ထတိလက်ပြဲလို့ဆိုလို့ရတာမဟုတ်ဘူးဗျာဒီသူစည်းနဲ့ကနာနဲ့ကန်းနဲ့သွားရတာမဟုတ်လားမြေစားဟေးဘေးလေးတွေပလိချောက်ကျင်နဲ့ပင်ကောင်းကျဲနဲ့ကဘာတိအောင်ဆဲတာကွာကြလာရေးမတရာမလို့လို့ဆဲတာကွာအဖေကိုအဲသူတို့ကကြောပြီးတော့ပထွေးတွေလွန်းလွန်းနေတာမဟုတ်လားဟေးမကြီးလေကဲပြားဆိုတာတန်သူစားဘယ်စားဘယ်စားခုနသောဟာတမရိကဣဇဇသမ္မာရေအာဇေကေစေစေဝါဇကပရမာဒီမေသောသဝိဘံသမ္မာရေအာဇေကေစေစေဝါဇကကာရရသောတံဘောတံပံမယဝုသရှိကိုင်းလို့ရှင်ပါအာဇာကိုင်းရှင်ကိုင်းလည်းမသိဘူးကွသာသနာဘယ်နှပါတော့ဟဲ့ဘာမှခုနပါလည်းမသိဘူးကွရုံးမလားဟဲ့ဒါတွေမသိဘဲနဲ့သွားပြီးတော့ရှင်တက္ကရာဆရာဆရာဒီသွားလို့နေတာမဟုတ်လားမေးဘေးလေးတွေကဟုတ်လားဟဲ့ဒီမဲ့သူတို့ကိုအဲ့ဒီဟာတွေလိုက်နိုင်အောင်လို့ခြားတဲ့အဖေကြတော့အဖေမတင်ဘူးမဟုတ်လားဟဲ့အေးဒါကြောင့်ဒီသာဝန်ကတော့နေ့စဉ်နေ့စဉ်အဲ့ဒါဆဲနေရမှာပဲကြားလားဟဲ့အဲ့ကြောင့်မှတ်လိုက်ကြတဲ့ဘယ်လိုမှတ်ကောင်းလို့ဒီနေ့တို့အဖေအစ်စ်တွေ့ပြီလို့ရလားဟဲ့တွေ့ပြီလားဟဲ့အဖေအစ်စ်တွေ့ပြီလားဟဲ့တွေ့ပါပြီဒါကြောင့်နော်ပါဠိတက္ကရာတီကာတွေကိုပိုင်ပိုင်နိုင်ကြည့်နိုင်ရင်ကြည့်နိုင်ရင်တော့ဟောဒီအဖေအစ်စ်ကိုအဖေလို့တိကြပါစေကုန်တည်းရံပတ်တန်ကုသလန္တတအနုဘာဝေနပါဠိတော်တပ္ပေတ္တဓမ္မရာဇတညတ်ဝဓမ္မံတုခာဝအာယဒုက္ခအယပတိတ္တိယအတောကမုပါယနာနိဗ္ဗာန်ဒုက္ခမုဒ္ဓမစေရန်တိတ္တတ္တံမောဓမ္မုဒ္ဒတာကာရဝသဗ္ဗေပိတ္တံကာလိနာဓမ္မရောပုဒ္ဓေသထာရကိဉ္စုဩရဏံသုရာဇံဒေဝိမံရာဇာရကတုဓမ္မေနအတမောဝပဇန္နသံကျော်ရ
ကျိုးစားကြက်ထလကားပြေတော့အဲ့ဒါရအောင်ကြက်အဲ့ဒီဆောင်မှုတွေကလကားပြေတထုတ်မလုပ်ခင်